သတင်းလေးညင်ဆောင်သလိုလူသတင်းလူချင်းဆောင်လို့ပြင်းပြင်းပင်ပင်တမန်ရှင်းရှင်းငယ်ချင်းတို့မင်္ဂလာသတင်းသည်ကောင်းကြီးဩဘာထောပနာတန်တွေလျံဝေဖို့မိုးလုံးပတ်လေးဘုံသတင်းကျွေးတဲ့ဝမ်းသာအားရပြောမဆုံးပါပြီပြောမဆုံးပါပြီ